2021ခုနှစ်မေလ၂၀၂၄နက္ခင်းတရားများကိုပြည်သူ့ရိမေဓမ္မနာဝိပဿနာဖွဲ့ဦးဆောင်လာကမဟာတရမဆိုတိကတ္တဇဆရာဒေါက်တာဦးစိုးလွင်ကဟောကြားမှာဖြစ်ပါတယ်။ဒါကြောင့်ရာဝယ်လေးကိုအာမတမုဒ္ဒယသော်ဖျားရှိဦးဘုံတော်ဘုံတော်ညံတော်တို့ကိုပူဇော်ကြတော့အခင်နမောတတ္တသုံးညင်ရေဆိုပြီးရာဝယ်လေးကိုစတင်ရပါစေ။ Namo tata bhagavato arahato sammasambuddhata Namo tata bhagavato arahato sammasambuddhata နေ့စတုံးရဲ့ခုနှစ်လ၂၀၂၁နော်အဲ့တော့မြတ်စွာဘုရားတရားတွေကဘာအတွက်လဲဆိုတော့ကိလေသာတွေငြိမ်းအေးသွားဖို့ကိလေသာဆိုစိတ်အငြိအကျေးပေါ့နော်အဲ့တော့စိတ်အငြိအကျေးတွေဖယ်ရှားဖို့ပေါ့စိတ်ဖြူစင်ဖို့ အဲ့တော့ဘာကြောင့်စိတ်အငြိအကျေးတွေကိုဖယ်ရှားရတာလဲဆိုတော့ဒီစိတ်အငြိအကျေးတွေကြောင့်မို့ကိလေသာဆိုတဲ့စိတ်အငြိအကျေးတွေကြောင့်မို့တတ္တဝါအလုံးစင်းရဲမှန်သမျှဖြစ်နေကြတာအဲ့တော့စင်းရဲမှာလဲယုတ်နံစင်းရဲနဲ့ပေါ့နော်ကိလေသာစင်းရဲဆိုဒါလည်းအထူးပြောစရာမလိုပါဘူးလွန်ထင်ရှားတယ် ဒီလိုယောဂကဆိုးကြားရောက်နေတဲ့အချိန်မှာယုံနံနေလဲဆင်းရဲရတယ်လို့ဒီဟာတွေယုံနံနဲ့ပတ်သက်ပြီးတော့လဲပူပင်ရတဲ့ကြောင်းကြရတဲ့ပူဆွေးရတဲ့ငိုကြွေးနေရတဲ့ကိလေသာဆင်းရဲတွေလဲတွေ့နေကြတာဒါမှမဟုတ်မြတ်စွာဘုရားကယုံနံဆင်းရဲနဲ့ကိလေသာဆင်းရဲပေါ့နော်ဒီနှမျိုးပဲရှိတယ်ဒါလဲလက်တွေ့ကြားကြပဲကျွန်တော်တို့ သက်တည်ပြကြကြကိုယ်တိုင်သက်တည်ပြနေတာပဲတခြားမှာသွားရှာနေစရာမလိုပါဘူးအဲ့တော့ဒီဆင်းရဲတွေပယ်ဖို့အဓိကဘာကြောင့်လဲဆိုစိတ်မဖြူစင်လို့တဲ့စိတ်မအငြိအကျေးတွေဆိုတဲ့ကိလေသာကိလေသာဆိုပါဠိစကားမြန်မာလိုပြန်တော့စိတ်ကိုညစ်ညူးစေတယ်ဆိုတဲ့အငြိအကျေးပေါ့အဲ့တော့ယုတ်အငြိအကျေးဆိုရင်တော့အမှိုက်လိုသိတယ် စိတ်အငြိအကျေးဆိုရင်တော့ကျွန်တော်တို့စိတ်ထဲမှာသိမပေါ်လွင်ဘူးအဲ့တော့စိတ်အငြိအကျေးတဲ့မှာဘယ်အငြိအကျေကအဆိုးဆုံးလဲဆိုတော့လူတွေကလောဘဒေါသတွေကတော့တိလွယ်မြင်လွယ်ပေနဲ့ဒီမောဟဆိုတဲ့အမှန်မသိမှုကြီးကတကယ်ဆိုးပါလားဆိုတော့ကျွန်တော်တို့ထဲမှာမပေါ်လွင်ဘူးစိတ်အငြိအကျေးတဲ့မှာမောဟအမှိုက်အဲ့တော့မောဟအမှိုက်ကြီးကိုကျွန်တော်တို့အငြိအကျေလို့သိမထင်ဘူးအဲ့တော့ လောဘကိုလည်းအမှိုက်ဒေါသကိုလည်းအမှိုက်ပေါ့နော်လောဘဒေါသဆိုဒေါသကိုတော့မကောင်းမှန်းမြင်တာထင်တာပဲနဲ့လောဘကသိမ်မသိတာတမန်ဖြိုးဖြစ်စဉ်လောဘကသိမ်မသိတာလောဘတအားကြီးမှမြင်တာဒေါသပေါ့ထင်ရှားဒေါသပေါ့အဲ့တော့စိတ်အငြိအကျေးထဲမှာဒီလောဘဒေါသမောဟဆိုတဲ့အမှိုက်တွေပေါ့နော် ဒီအမှိုက်တွေကိုကျွန်တော်ကဖယ်ရှားအဲ့ဒီထဲမှာဘယ်အမှိုက်ကအဆိုးဆုံးနေဆိုတော့အခြေခံဖြစ်တဲ့မောဟဆိုတဲ့အမှိုက်ပဲအမှန်မသိတဲ့အမှိုက်အမှန်မသိမှုကအဆိုးဝါးဆုံးလို့ကျွန်တော်တို့သိမ့်မသိခဲ့ကျွန်တော်တို့မြင်တာနဲ့လောဘတွေပေါ့နော်သိမ့်ပိုက်ခြင်းနဲ့လောဘသိမ့်ပိုက်ခြင်းနဲ့ရာဟုကလောဘလို့ကျွန်တော်မသိအဲ့တော့သိမ့်ပိုက်ခြင်းနဲ့လောဘ ကိုယ့်လိုနဲ့မကိုက်လို့ရန်သူလိုစိတ်ထဲမှာဒေါသတွေဖြစ်အမုန်းတရားတွေဖြစ်ကြဒေါသအလွန်ဆိုးဝါးတယ်ဆိုတာလည်းမြတ်စွာဘုရားရှင်ဟောကြားခဲ့တဲ့အတွက်ကျွန်တော်တို့မှာစိတ်ထဲမှာကတိတယ်လို့နဲ့ပေါ့နော်မပေါ်လွင်မထင်ရှားကြဘူးအဲ့တော့အရင်တော့ကြီးမိုက်ကြီးမိုက်ဆိုတာခုတော့အရင်တော့ကြီးမိုက်ဆိုတာလူကြီးတွေကိုစားတဲ့စကားလို့ထင်ခဲ့တယ်
Gilo might line Bosula. Dago genoto the war bomb. Pinara catwai, Biora catwai. G mica. Nay, where I came up, Bubinara, Luegure. Gire come up, Bubinara, Maluegro. Daga Loga damago, says that since I damn up your bite. Loga bega y lamagine, the mabega y lamagine. Loga damago, mia dare, a dying sheet, the coon in it. ပြပါအဲ့တော့လောကမှာဓမ္မဆိုတာဘာလဲဓမ္မဆိုတာတကယ်အရှိတရားတွေပေါ့လွယ်အောင်ပြောရင်တမန်လူတွေနားလည်အောင်ပြောရင်လောကနဲ့ဓမ္မဆိုဓမ္မဆိုရယ်စကားလုံးတစ်လုံးကပါဠိစကားဖြစ်တဲ့အတွက်အလွန်ကျယ်ပြန့်တယ် အဲ့တော့ဒါပေမဲ့လည်းကျွန်တော်တို့မှာတမန်လူတွေနားလည်အောင်ပြောရတဲ့အတွက်လောကနဲ့ဓမ္မဆိုပြီးတော့ဒီလိုပြောရပါတယ်ဒါကအပ္ပလိုင်းမှာသွားတာပါအဲ့တော့ပြောတဲ့ဆိုတဲ့နားလည်တဲ့အခါမှာလောကဓမ္မကိုဆက်ဆက်သိရတယ်တချို့ကတော့ဓမ္မကိုပဲနှိမ့်နှိမ့်ကန်ကန်ပြောပြီးဓမ္မစကားလုံးတွေရဲ့အဓိပ္ပာယ်ဖွင့်ဆိုမှုတွေကိုတင်းချက်စီးလွန်းတယ်အဲ့တော့အပ္ပလိုင်းမရအောင်ကျွန်တော်တို့ကဓမ္မအ
ဲ့တော့အခုဗာလိပြောချင်တာလဲဆိုတော့လောကဓမ္မဓမ္မဆိုတော့တကယ်အရှိတရားတွေပေါ့အဲ့တော့တကယ်အရှိတရားတွေကဗာလဲဆိုတော့မတိတတ်တဲ့ယုံနဲ့တိတတ်တဲ့နံဆိုတာသိချမ်းစဉ်းစားတတ်ရင်ဒါကြီးကပေါ်လွင်ပါတယ်ကျွန်တော်တို့သုံးသပ်ဆုံးဖြတ်တဲ့အားတွေနဲနေလို့ကျွန်တော်တို့ကိုယ်တိုင်မတိတတ်တဲ့ယုံနဲ့တိတတ်တဲ့နံပဲရှိတယ်လို့မဆုံးဖြတ်နိုင်သေးတာနာမယူပပြိစေတာဉာဏ်အခြေခံဉာဏ်နှစ်ပါးဖြစ်တဲ့ဒီနာမယူပပြိစေတာဉာဏ်ကိုကျွန်တော်တို့ဉာဏ်ထဲမှာပေါ်လွင်ရအဲ့တော့တမာရီဆိုတာတော့ဒီကိလေသာဖြစ်တဲ့လောဘဒေါသမောဟတွေကိုတားပေးတာပဲရှိတယ်စိတ်ထဲမှာပေါ်ဘူးမောဟဒီတမာရီရှိနေစိတ်ထဲမှာအမြီးတွေနာမတွေတိတ်မပေါ်ဘူးစိတ်ကငြိမ့်သွားတယ်ငြိမ်သွားငြိမ်တာတော့မဟုတ်ငြိမ်သွားတယ်ငြိမ်သွားတဲ့အတွက် तू ကယောက်ျားတွေမိန်းမတွေဘယ်သူတွေဘယ်ဝါတွေပစ္စည်းဥစ္စာတွေအဲ့လိုဝိတက်တွေမလာဘူးကာမဝိတက်တွေမလာကာမဂုဏ်ကိုလိုချင်တဲ့ဝိတက်တွေမလာအဲ့တော့တမာရီကအဲ့လောက်ပဲမောဟကိုမပေါ်အောင်တားနိုင်တဲ့သဘောပဲရှိတာမောဟကိုမဖြက်မဖြစ်ဒီပယ်မသွားနိုင်မဖြက်စီးနိုင်မဖောက်ခွဲနိုင်မောဟဆိုတာကတမာရီမှာမသိဘူးရသော်ဖျားမပွင့်ခင်ဥဒကတို့အာလာယယတိတွေတမာဘက်ခုနှစ်ပါးရှစ်ပါးရပြီခဲ့ပြီလေဘာမောဟမှာမသိခဲ့အဲ့တော့တမထနဲ့တမာရီနဲ့ဝိပဿနာဖျားပွင့်လာမှာဝိပဿနာဆိုရဲရှေးစိတ်နောက်စိတ်နဲ့သတိပဋ္ဌာန်ကိုသိတာဒါကိုကျွန်တော်တို့ပေါ်ပေါ်လေးသဘောမထားပါနဲ့အလွန်အရေးကြီးပါကျွန်တော်တို့တန်တရားတစ်ချောင်းလုံးမှာတိရခဲမြပါဒါကိုကျွန်တော်တို့ကအဖို့တန်တဲ့ယေရနာတစ်ပါးလို့စိတ်ထဲမှာသိချာအလေးမြတ်မထားကြပါဘူးအားနည်းနေကြပါတယ်ဒီရှေးစိတ်နောက်စိတ်လေးကဆရာတော်ဒီသတိပဋ္ဌာန်ဆိုတဲ့ကြောင်းနေသောလမ်းဆိုတဲ့မြတ်စွာဘုရားဟောကြားခဲ့တဲ့အထက်မှာဆရာတော်ဤရသူနီးကိုနီးဆိုပြီးတော့မဟာစီနီးမောကုန်နီးလေရီနီးစွန်လွန်နီးဝေဘူးနီးစသည်ဖြင့်ကိုယ်ဆရာသမားတွေရဲ့တွေးရှိရဲ့လမ်းကြောင်းတွေအပေါ်မှာမူတည်ပြီးပြောကြပေမဲ့လေဘယ်ပေါ်မှာပဲသွားနေရလဲဆိုတော့ရှေးစိတ်ပြီးနောက်စိတ်မှာသတိနဲ့ပဲသွားနေရဒါကိုသဘောပေါက်ဖို့ကောင်းတယ်ဘရုနီမှမရှိမြတ်စွာဘုရားရဲ့သတိပဋ္ဌာန်တွေကဒီကြောင်းတဲ့တော့လမ်းပဲဒါကိုကျွန်တော်တို့ရဲရဲဝင့်ဝင့်မတင်ပြနိုင်ခဲ့ကြဘူးမပြောနိုင်ခဲ့ကြဘူးမြတ်စွာဘုရားရဲ့အလိုတော်အတိုင်းဒီကြောင်းတဲ့တော့လမ်းဆိုအဲ့တော့ဗာလိပြောချင်တာလဲဆိုတော့ဒီမတိတတ်တဲ့ယုတ်နဲ့တိတတ်တဲ့နံဆိုတာရှိဟာကိုတိုင်းရှစ်စိတ်နောက်စိတ်လေးနဲ့သတိကပ်လာရင်ဒီဟာကဆုံးဖြတ်ချက်တစ်ခုကြလာမှာပဲသုံးသက်ဆုံးဖြတ်တဲ့အလေးချင်းဆိုတာပညာပဲပညာဆိုတာဘာလဲဆိုတော့မြတ်စွာဘုရားရဲ့မဂ်ကင်ရှစ်ပါးရှုထောင့်ကကြည့်မယ်လေးသင်္ချေကဘာတသိန်းပါရမီဖြည့်ခဲ့တယ်ချောင်းနိတဒုက္ခရစတိယအချင်းချင်းပြီးတော့45ဝပတ်လုံးဟောကြားခဲ့တယ်ဒီပညာတစ်ခုဖြစ်ဖို့ရဲ့သုတေသနတွေ experiment တွေဖြတ်တန်းမှုတွေအတွေ့အကြုံတွေအနေဓာတ်တွေမဟုတ်ဘူး
အဲ့ဒီအတွေ့အကြုံနဲ့မြတ်စွာဘုရားကိုပညာဆိုရမြတ်စွာဘုရားကပညာဆိုရအဓိပ္ပာယ် definition ကိုဘာနဲ့ဖွင့်ခဲ့လဲဆိုတမ္မာသင်္ကပ္ပနဲ့တမ္မာဒိဋ္ဌိအဲ့တော့ပညာကိုပြောလို့ရှိရင်ကျွန်တော်တို့နိုင်ငံမှာကဘုရားစာပေလေးလာလိုက်စားနေတဲ့လူတွေကဘုရားလို့ပြောလို့ရှိရင်ဗုဒ္ဓရဲ့ဒီရှုထောင့်ကနေပြီးတော့မတင်ပြနိုင်ခဲ့ကြအနှစ်ချက်တည်းဒါကျွန်တော်တို့အနှစ်ချက်ကအနှစ်ချက်ပဲ
literature နဲ့မှမတူဘူးဆိုတာကိုလည်းတေချာလေ့လာသင့်တယ်စာပေလေ့လိုက်စားတဲ့လူတွေကဒါကိုဘာလို့ကျွန်တော်တို့အမှုမဲ့အမှတ်များများဖြစ်နေကြတာလဲဒီလောက်လွန်ခဲ့သောနှစ်ပေါင်း 2500 ကျော်တည်းကတိုးတက်ဒီဖွံ့ဖြိုးခဲ့တဲ့စာပေကဏ္ဍကြီးဟာကျွန်တော်တို့အခုခေတ်လူတွေဘာလို့ကြော်များကြည့်နေကြလဲဒါလေးလက်စဉ်းစားဘာဖြစ်လို့လဲပညာရဲ့အဓိပ္ပာယ်ကိုဖွင့်တဲ့အခါမှာတမန်သင်္ကပ္ပနဲ့တမန်ဒိဋ္ဌိဆိုတဲ့ရှုထောင့်ကမဖွင့်တိုင်တိတ်မဖွင့်နိုင်ခဲ့ကြကိုယ့်ရဲ့တမန်လူတွေတဲကိုလည်းရောက်အောင်မထည့်နိုင်ခဲ့ကြဘူး။ဒါကအသိပညာရှင်တွေရဲ့ချိုးယွင်းမှုပဲ။ကိုယ်တယောက်တည်းသိပြီးတော့ရေးပြနေတာနဲ့ဒီတမန်လူတွေကိုအသိပညာရက်တွေပိုရစေခြင်းနဲ့ဒါကဒီရှုထောင့်နေရစဉ်းစားရကျွန်တော်တို့ကခံစားချက်တွေကိုဦးစားမပေးဘဲနဲ့လောကဓမ္မကိုရောဆက်ပြီးတော့ပြီးတဲ့နယ်လို့ဒီလိုလဲမြင်ပါတယ်ဟာအသိပညာရက်ပါဟုတ်ပြီဒါလေးကဒီယုတ်တည်နေနေဒီဓမ္မကြီးတက်တက်လည်းမတော်ပဲနဲ့လောကလေးနဲ့ဓမ္မလေးကိုဆက်ဆက်ပြီးတော့ဒါပြင်ပြပေးခြင်းဖြစ်ပါတယ်အဲ့တော့ဒီပညာဆိုတာဘာလဲဆိုတော့ဒီတမာသင်္ကပ္ပဆိုတဲ့သုံးသက်တာနဲ့တမာဒိဋ္ဌိဆိုတဲ့ဆုံးဖြတ်တာဒါကိုသရီတံမစင်လို့ခေါ်တဲ့စာပေကတမ်းတဲ့သူအစဉ်ကျင် contemplation လောက်တာတောင်းစဉ်းစားမြောက်စဉ်းစားကိုစဉ်းစားကျင်တာစဉ်းစားနေ thinking နဲ့မတူ thinking နဲ့ contemplation နဲ့မတူအဲ့တော့မြတ်စွာဘုရားဆုံးမထားတဲ့လမ်းကြောင်းအတိုင်းပေါ့နော်တဘာဝတရားကိုချင့်ကပ်တာချင့်ကပ်တဲ့အခါမှာရှေးစိတ်နောက်စိတ်နဲ့ချင့်ကပ်နိုင်လို့ရှိရင်ရှေးစိတ်မှာဖြစ်ပေါ်တဲ့ရုပ်တည်နဲ့နေကိုနောက်စိတ်ကနေသတိပြုသွားလို့ရှိရင်ဒီသတိနဲ့တမ်းတဲ့စဉ်ကျင်ပြီးတော့ဆုံးဖြတ်ချက်တကူကြာသွားမယ်လောကကြီးကမတိတတ်တဲ့ယုံနဲ့တိတတ်တဲ့နာမည်တလောကလုံးလို့ဟာတော့တင်းစီးတာကျွန်တော်တို့ကယုတ်တည်နေနေကိုးတယောက်တည်းပဲတစ်ခါကျဖြစ်တတ်တယ်ထိတာယုတ်တိတာနံအမာရာလီယယုတ်တိတာနံအေရာပူရာလီယယုတ်တိတာနံဆိုတော့သူကကိုးတယောက်တည်းပဲဖြစ်နေတယ်တလောကလုံးဆိုတဲ့အမြင်တစ်ခုသူမရအောင်မရတဲ့အတွက်သူမတင်းစီးဘူးအဲ့တော့တရားဆိုတာမြတ်စွာဘုရားမိမိကိုယ်လည်းရှုရမယ်သူတစ်ပါးကိုလည်းရှုရမယ်အင်္ဂလိပ်လို့ဆို internally လည်းရှုရမယ် externally လည်းရှုရမယ်အဲ့တော့အားလုံးကအတူတူပဲအစ္ဆတဗဟိတဒါကိုပြောတာအားလုံးကယုတ်ကြည်ပဲယုတ်ဆိုလည်းအတွင်းလည်းယုတ်ပဲအပြင်လည်းယုတ်ပဲဒါကမြတ်စွာဘုရားရဲ့တားတော်ရာဟုလာတုံးမှာလည်းပါပြီးသားဖြစ်တယ်မြတ်စွာဘုရားကိုယ်တော်တိုင်ဟောကြားခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုတလောကလုံးဆိုရဲအထိဉာဏ်ကမသိသိဘူးပေါ့လူဝင်အောင်ပြောလို့ရှိရင်အတ္တကိုဘုံပြည့်ရဲ့အတွက်အမြင်ခက်ချင်းချင်းပဲကျွန်တော်တို့စဉ်းစားတတ်တယ်မြင်တတ်တဲ့သဘောရှိအဲ့တော့မြတ်စွာဘုရားကတော့တလောကလုံးဆိုတဲ့ဒီရှုထောင့်ကိုအမြဲတမ်းဟောတယ်လောကအဲ့တော့ကျွန်တော်တို့ကတလောကလုံးဆိုမှကိုယ်ဆက်ဆံရတဲ့ဟာကြီးလည်းအလုံးကအတူတူပဲဒီလိုဖြစ်လာမှာအလုံးကယုတ်ကြည်ပဲအဲ့တော့ဒီယုတ်ကိုဗာလိပြောကျင်တာလဲဘာလို့ဒီလောက်ခေါ်နေရတာလဲဆိုယုတ်ကိုယုတ်လို့သိလို့ရှိရင်ပွဲသိမ့်သွားပြီဒီယုတ်ကိုယုတ်လို့သိရင်ပွဲသိမ့်သွားတယ်ဆိုတာဘေယံလေးကိုသွားသတိရတာလဲဆိုတော့ခေမာမီဘီယံကြီးကိုသွားသတိရဗိမိတန်ရမင်းကြီးရဲ့မီဘီယံကြီးဖြစ်တဲ့ခေမာမီဘီယံအလွန်လှလှတဲ့အတွက်သူကမာနသိတတ်တယ်တဲ့တော့မြတ်စွာဘုရားဒီယုတ်တွေကိုမကောင်းဘူးဆိုတော့ဟောတဲ့အတွက်သူမြတ်စွာဘုရားကြီးမတော်ချင်အဲ့ဒါတောင်မြို့မှာငန်းနိုင်ဆရာတော်ဘုရားကြီးကဒီခေမာမီဘုရားကြီးကြောင့်ဟောတယ်ဟောတော့ဒီခေမာမီဘုရားကြီးကဖျားသုံးစုံနဲ့သူတွေးခဲ့ဘူးလေပါရမီရှင်ကိုပြောပြဖျားသုံးစုံနဲ့တွေးခဲ့ဘူးဝင်တယ်လေအလှကိုအတားနှစ်သက်တဲ့အတွက်ကျွတ်တန်းဝင်မဲ့ဘဝတောင်မှဒီအလှဘောမှာမူးရစ်ပြီးရစ်မှုပြီးတော့ဖျားရှီကိုမတော်ချင်ဒါပါရမီရှင်မြတ်ဖျားသုံးစုနဲ့တွေ့ခဲ့တယ်
ခင်မမီဗျာကြီးอ่ะအဲ့တော့ဗိမိတမင်းကြီးကလည်းတွားကျင်အောင်ပေါ့နော်အနုပညာသမားတွေအာကိုပြီးတော့တချင်းနေဆက်ကြပြားတွေဖွဲ့ပေါ့ဝေလူဝန်ဥယျာဉ်ကြီးရာသီကြိုပြီမှာကျွန်တော်တို့ဗုဒ္ဓကာယသွားလို့ရှင်ရာသီကြိုသွားရင်ဝေလူဝန်ဥယျာဉ်ကြီးရှိဒီဝေလူဝန်ဥယျာဉ်ကြီးရဲ့တမိုင်းနေပေါ့ဒီခေမာမီဗျာကြီးကလည်းဝေလူဝန်ဥယျာဉ်ကြီးမှာမြတ်စွာဘုရားရှင်တရင်သုံးတဲ့အခါမှာသူကตาญาဝယ်တွေကိုဗိမိတ ாய ာမင်းကြီးကဆက်တော့သူကတွားကျင်လာအလှပကြိုက်တော့တွားကျင်တော့မိဗျာတယောက်နဲ့တွားရင်လည်းတိတ်ခါသူကအကြမခံဘူးမာနာရှိသေးတယ်အဲ့တော့မိဗျာအနေနဲ့တွားတာပေါ့တမန်အနေနဲ့သူကအချွေရံနေခေါ်ပြီးတော့တွားပြီးတော့တရားတော်နာတာပေါ့နော်တွားကြည့်တာတွားကြည့်နေမြတ်စွာဘုရားတရားဟောတဲ့အခါကြားတာအဲ့တော့မှမြတ်စွာဘုရားဘာဖန်ဆင်းပြလဲဆိုတော့နတ်သမီးတမယလှပတယ်ပေါ့နော်အသက်16နှစ်အရွယ်မိမပြိုလေးကသူမြတ်စွာဘုရားကိုရက်တောင်ခတ်ပြီးရက်ခတ်နေပေါ့နော်။သွားမြင်တော့သူ့ရဲ့ချောတာလှတာသွားတွေ့တွေ့တော့စိတ်ဝင်စားတော့တာပေါ့ပြောကျင်တာကလူတယောက်စိတ်ဝင်စားဖို့စပြီးတော့ intro ကခက်တယ်သူကအခုက intro ကရုပ်တင်နေနေနဲ့ဆိုဟိုလိုထွက်ထွက်ပြေးကြတာမြတ်စွာဘုရားတောင်မှအဲ့လိုတမ်းမဟုတ်လားရဲ့ရုပ်တင်နေနေဖြစ်ပျက်တယ်ဒီလိုမဟုတ်ပါဘူးဒါကိုသဘောပေါက်ရမယ်တုတ်တန်ဒေသနာတွေလူတယောက်ဒါကစိတ်ဝင်စားမြတ်စွာဘုရားရဲ့ technique တွေပဲဒါတွေကိုအဲ့တော့ तू ကလှတာကြိုက်တော့လှတာပဲဖန်ဆင်းပြလိုက်တာပဲအဲ့ကြောင့်မှ तू ကစိတ်ဝင်စားတော့ဩသူ့ရဲ့ချောပါလားပေါ့နော်မျက်လုံးလေးနှခမ်းလေးနှခေါင်းလေးပေါ့နော်အပားလေးပေါ့နော်လေပင်လေးအိုး तू ကအပြစ်ပြောစရာကိုမရှိဘူးသူ့ရဲ့ချောတော့လှတော့ तू ကစိတ်ဝင်စားတာပေါ့စိတ်ဝင်စားတယ်ဆိုတဲ့ကအာယုံအဲ့ကိုကတ်သွားပြီအာယုံအဲ့ရောက်သွားပြီလူတယောက်ကိုအာယုံကကိုရှိရအောင်မနဲ့ဆွဲရတယ်ပြောရတယ်ဆိုရတယ်ဒီတရားတွေကိုစိတ်ဝင်စားဖို့အဲ့တော့မှမြတ်စွာဘုရားက16နှစ်သမီးကနေပြီးတော့အသက်20အသက်30အသက်40အသက်50အသက်60 80 80အယိုးပြိုင်ပြိုင်ကြပြီးတော့တခါတည်းလဲကြပြီးတော့မြေမုန်းဖြစ်သွားတာပဲအဲ့ဒါလည်းမြင်သွားရောပါရမီရှင်လေးဘုရားသုံးစုနဲ့တွေ့ပြီးတော့ဒါနတွေအလူကောင်းမှုကုသိုလ်တွေလုပ်ခဲ့တဲ့ပါရမီရှင်ဩယုတ်ကယုတ်ကိုမြင်သွားပြီမြင်တာတော့အတွင်တဏ္ဍာန်မြင်တာပဲဒါပေမဲ့သူစိတ်ထဲမှာပါရမီရှင်ဖြစ်တဲ့အတွက်မြတ်စွာဘုရားလည်းတရားဟောနေတဲ့အတွက်ရုပ်ရဲ့မတင့်တယ်မှုမตาရာမှုအတုပဆိုတာအလောင်းကောင်မဟုတ်ဘူးကျွန်တော်တို့အတုပလို့ကြိုင်အလောင်းကောင်ပဲသူပမတင့်တယ်တူပတင့်တယ်အတုပဆိုတင့်တယ်မှုမရှိဘူးကျွန်တော်တို့ကတင့်တယ်မှုမရှိလို့ဘာလုပ်နေကြတာသိလားတနခါလင်းလိုက်မိတ်ကပ်ပြင်လိုက်နှခမ်းနေဆိုးလိုက်ဒါကြီးလုပ်နေရတယ်သဘင်လေးဖြီးလိုက်အင်ကြီးဝယ်ဆိုင်လို့ဘာဖြစ်လို့လဲยุคก็ไม่ตื่นเต๋อลุตื่นเต๋อนี่ลุษิญลุเสียก็ไม่รู้ยุคก็ผ่องเปลี่ยนตัดเต๋อปะเนาะหุบิไอ้တော့มายุคก็ပြောจินน่ะก็ดีโอนาทีสู่แต่ตบอตบาวะนี่ยุคตบอเลียจนเราป่ายลุไม่อยากบุดียุคเลโองายุคงาหล่าเด้สู่มานะตัดเต๋อตบอจ่าราตนางาลุอยู่ราเดฐิတဏ္ဍမာနဒိဋ္ဌိရေနဲ့ကျွန်တော်တို့ရုပ်ပေါ်မှာတွေ့တန်းနေကြတာဒီရုပ်ရဲ့သဘောကကျွန်တော်တို့ပိုင်လို့မရဒီရုပ်ကသူ့လမ်းကြောင်းသူသွားနေလွယ်အောင်ပြောရင်ပြည့်စည်ခြင်းလမ်းကြောင်းမဟုတ်ဘူးပဲသွားနေရပဲရုပ်တွေကဒါပေမဲ့ကျွန်တော်တို့ဘာပြဿနာဖြစ်လဲဆိုတော့ဒါကိုရှာရမယ်အဲ့တော့ကျွန်တော်အများကြီးပြောခဲ့ဘူးတယ်မြေမုံလေးတွေရှိတယ်ရေနဲ့လုံးလိုက်ရွှွန့်ဖြစ်တယ်ဒီရှင်ကိုခွေးပုံလုံးရင်ခွေးဖြစ်တယ်နွားပုံလုံးရင်နွားဖြစ်တယ်စင်ပုံလုံးရင်စင်လူယောက်ျားပုံလုံးရင်ယောက်ျားမိန်းမပုံလုံးရင်မိန်းမပုံတန်တစ်ခု drug တစ်ခုဖြစ်ပြီးတော့ပုံတန်တစ်ခုရသွားတယ်ရသွားလိုက်တန်းနဲ့ကျွန်တော်တို့ရဲ့ကျွန်တော်ထက်မှဆွဲလန်းတတ်တဲ့တတ္တိရှိကျွန်တော်တို့အဲ့ရစပြီးဆွဲတော့ပုံတန်နဲ့တွေ့လိုက်တန်းနဲ့ဆွဲတော့တာအမှန်တော့မြေကြီးပဲအဲ့ဒီတိုင်းပဲဒီ2014 2013 ਨੇ တူအဲ့လောက်မှာကဘာပြစ်မယ်ဆိုပြီးကျွန်တော်တို့ဖြစ်လိုက်ဖြစ်လိုက်တော့ကျွန်တော်ကဘာပြောလဲဆိုတော့မြေကြီးလေးယူလာပါလို့လောက်စလုံးလေးအလုံးတရာလုံးလိုက်လောက်စလုံးအလုံးတရာဖြစ်သွားတာ ਨੇ ကျွန်တော်ကမြေကြီးနဲ့ကမတူတော့ဘူးကျွန်တော်ကလောက်စလုံးအလုံးတရာဆိုပြီးစုပ်ကင်လိုက်တော့တာအဲ့ဒီက50လောက်စလုံး50ပြတ်သွားရင်မကြိုက်တော့ကျွန်တော်တို့ဖြစ်နေတဲ့သဘာဝတစ်ခုကစုတ်ကင်မှုတိမ့်ပိုင်းမှုအမှန်တော့ယူလာတော့လည်းမြေကြီးဆိုရယ်ပထဝီဥဆောင်တဲ့ဓာတ်ကြီးလေးပါပဲ
လောက်စလုံးအလုံးတရားလုံလိုက်လို့ရှိရင်လည်းပထဝီဥဆောင်တဲ့ဓာတ်ကြီးလေးပါပဲအလုံး90ပြတ်သွားလဲပထဝီဥဆောင်တဲ့ဓာတ်ကြီးလေးပါပဲဆိုတော့ဘာပြဿနာမှမရှိဘူးဒီလိုအဲ့တော့ကဘာဆိုရင်လဲအကန့်အသတ်တိုင်းမှာဒီဓာတ်သဘောတွေစုဖွဲ့လိုက်လို့အလုံးထဲတစ်ခုဖြစ်သွားတာပဲပြန်ပြုတ်ကွဲသွားကြအောင်ပါပဲဓာတ်သဘာဝပဲအဲ့ဒါကိုမြင်ရင်ကျွန်တော်အများကြီးပြောခဲ့တယ်ပေါ့เนาะကျွန်တော်
like. Nicho lain lo shin, piana patawi, a ye twatama abo, days on me long dame, a kong way twatame, why yo? Then leave a rep you go to arabe. I know. Good day, doy, Micho lelo piano, a yeria, mejida, ya icon, the kazomi and pit. Kazomi and a glace and a sa, sara idol. Ludia, pian sakas on yet. I pian sara daji leave up, you ate my piano, braidery pian is wet. Daji leva or daji leva, vegetable, a pongran nip yonder, a fong shame name nip yonder. Luan need me so little pia, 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 me jide, yak dog gazomi, pia, gazomi, or lua pian sam, I got breathery navy or not that water coop and pim. So red, he daji leva to do well. Any day, man, you know, a year ago, you see there. You don't know my swine, she did have a dig on your mother, the lily can be generated and it less it took. He lays a gun, maybe on me, boo, she may meet long pim. He a boo young ying with Bob Yam, ying with Bob Yam, dame Jim, and ding any mob yam, you are my mo, you are a chong yon dema, ye she may, a chong ya, ye gon bam jam. Time, you the body, energy the boy, you the boy going to do where. Hello, you know, the allo don't say temma, allori, bodwara. Things see nine out of your piara. Do the atiango, things see an ace or blue, things see a man, pinya and sand, it will take pure. General, but then Bianang a job. Say Dinya Mu, Janya Tangai Mu. We generally choke there, so we are daddy never, General Tuani, the Matalan Yama. The Mari swan Luvare. Dabi met Pinya swanga, Dina Ku, Bong Samma, Generala. Wizards are the Nazare. Dama Dati, Dama Dengaba, Dama Wayama, Dama the Reed, the Mata Mari, the Megini, Piezoma. Many Punya no Pi Winyaraba. Bali Pioginaledo, Yogu, Yolo dia, Yoga, General Mapaimu, Bali name, Yaswapia, Piata, Kimakata, he came on me behind him. Satori let Chilo Yavare, yet only such only the me and the Phoebe, Ula, Vicali gang gang, your unit out here, my young one. Dan Lady let me mujare, then my general, Diablo Yale, Madi, Yenuano. And I mean, I net Diablo Yadu. Oh, Kujama. Yoga, come up by moo. Tago me and noara, the yoga. Generua. They are a catchy mob. General Kili that to be your eye only twee piani look, yanema, my ball winner. Go ye cana, young men, and mellow as you know, some page of the channel, and they will say tema. I know. He came on me, yeah, hello, say at the watcher, the yogi at the waller. That's why we are daughter to Lebadu, Dalu leather. Do go do not do the Jehans. A dikana, yeah, or I bet to let Oma, when nine to Lenda, but then to let him, my vessel. A dikana yata, Lupia, my vessel. Danga, the loca along the bonnet, then see later. Do don't ure who Naram or they would generally lunara go. Do don't navi guamana, they would do not they be guamate, they would so. General, I don't go let the low web your mess of your the car and young and the things you. General, and I lady go. Go yet the board up young one. Go dear, go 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 at that self center. Go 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 web hope you be mere and since I get yard. A man not go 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 hope you ramble the log along of hope you. And not the two are go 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 hope you there. You are going with Anzu or Bo Beauty, that you are go society or Bo Beauty, go them for Bo Beauty. Go me go you are Bo Beauty, go Nanga goes up beauty. That you are Nanga International and in a goes up beauty. That's why I've got universe clock alone in a goes up beauty out in the room, Mamina and Devu. Hello, same Yuri Matada Devu. Hello, Mamma Jay, they will lock out of your end. I know the lock alone in a thing see at long any to who a look some. Diga, go me dazu, go dang wine, go
ဆိုရင်မျိုးကိုယ့်မိသားစုကိုယ့်အသင်းဖွဲ့တောင်မှကျွန်တော်တို့အဲ့လိုစိတ်ဓာတ်မျိုးအားနဲ့နေကြသေးတယ်အဲ့တော့တရားသိတယ်ဆိုတာကကိုယ့်အသင်းဖွဲ့ကြတော့စိတ်ဓာတ်အသင်းဖွဲ့စိတ်ဓာတ်မရှိဘူးအမှပြောလိုက်တော့တလောကလုံးလိုလိုပါလိုလိုရုပ်တည်နေနေနဲ့ဆိုတော့တခြားသူဖြစ်နေပါဇက်ကတရားတရားလက်ကလောက်တာတော့ကာယကာယပဲဒါတွေကိုကျွန်တော်တို့သဘောပေါက်အောင်မှာဖြစ်ပါတယ်တလောကလုံးလိုနဲ့စိ
Taiwan ni ko ye myo ri ko ye naingan ni ya thu pyo ni sia taw ma lo di lo sait tan myo a da ba mai a lo tian ti de so ra a lo taw myo de sait the ma pyaung la ma change phit la ma a lo ma pyaung nai de bu so yin ko tian ga atta sait the ma shi ni de ma jaw nai de bu a myin ni chin ni de de pinya mai san ya de ma a ne ni de lo pyo da a chin mai san ya ti da de အကျင့်မိုင်းဆိုင်ရာဆိုတာကဘယ်နှစ်နိုင်ထိုင်နေတဲ့စိတ်ကလည်းငြိမ်းနေတယ်ဒီတည်ငြိမ်တဲ့သဘောတွေတဘာဝတွေတော့ရှိနေမှာပဲဒါပေမဲ့ပညာမိုင်းဆိုင်ရာဆိုတဲ့အနတ္တအမြင်တစ်ခုမြင်မှုအားနဲ့နေသေးတာဖြစ်ပါတယ်ဒါတွေကိုကျွန်တော်သတိပြုနိုင်ရမယ်အဲ့တော့ရုပ်ကိုရုပ်လို့သိတာဘလောက်ကျပြန့်တယ်တလောကလုံးအနေနဲ့သိသိလိုက်တာတလောကလုံးတလောကလုံးဆိုတာ အဲ့တော့တလောကလုံးအနေနဲ့ကျွန်တော်နားလေသွားတာယူနီဘာဆယ်အန်ဒါစတန်ဒင်းပေါ့စိတ်ထဲမှာအဲ့တော့တလောကလုံးနားလေနေတဲ့ပုဂ္ဂိုလ်ကကျမ်းစာတွေဘာလို့သေးလဲဒီလိုသွားမှာမြတ်စွာဘုရားရဲ့တရားတွေကဒီလိုပညာရကြီးပါဒါကြောင့်မလို့ယုတ်ကိုယုတ်လို့ဆိုတာလေးကမြတ်စွာဘုရားမဟာသတိပဋ္ဌာနတုံးပါပြင်းစွာလုံးဝဝိရိယရှိသည်ဖြစ်၍တမ်းစင်ရှိသည်ဖြစ်၍သတိရှိသည်ဖြစ်၍ လောကနိုင်အဘိဇာဒေါမနတာကိုပယ်၍ယုတ်ပေါင်းနဲ့ယုတ်ပေါင်းကိုဖမ်းမရှိရနေ၏ဆိုမဟာသတိပဋ္ဌာနတုတ်။ဒီဟန်လေးကအလွတ်ကျက်လေရတာ။ဆောင်းဝဲသူအဖြစ်လေအောင်ပါပဲ။ဒါပေမဲ့သူ့ရဲ့သဘောတဘာဝတွေကိုဉာဏ်နဲ့မှထိုးရင်းမြင်မှုကိုယ်တိုင်ပြောင်းလဲသွားဖို့ခက်ပါတယ်။ဒါကိုကျွန်တော်တို့သတိပြုရမှာဖြစ်ပါတယ်။ကိုယ်စိတ်ထဲမှာ။ဒါကြောင့်မလို့မြတ်စွာဘုရားရဲ့သာသနာနဲ
ကျွန်တော်တို့ကတရားရကျင်နာပဲနိဗ္ဗာန်လိုချင်တာပဲအဲ့ဒီလောက်နေရတော့မရပါဘူးတစ်ခုတစ်ခုရဖို့ဆိုအများကြီးလုပ်ရတယ်လောကီလုတောင်းမှလွယ်တဲ့ကိစ္စမဟုတ်ဘူးဒါပြောခဲ့တာကျွန်တော်တို့ကအခုကတန်တရားတစ်ချောင်းလုံးကျွန်တော်တို့ကိုဖိနှိပ်လွှမ်းမိုးလာတဲ့ကိလေသာကိုပယ်ရမှာလေတန်ပြန်တန်ပြန်တူကိုထိုးထွင်းထိုးပေါက်ပြရမှာဒီဘဝလောက်မှာကျွန်တော်တို့ဖိနှိပ်ထက်ခဲ့ကြတာမဟုတ်ဘူးတန်တရားတစ်ချောင်းလုံးရောတန်တရားလုံးတဘွားလုံးရောဒီကိလေသာနဲ့လွှမ်းမိုးချေလန်မှုကိုပြန်လည်ပြီးတော့တွန်းလှန်မှုဆိုတာနည်းတဲ့ပါဝါလို့တယ်တတ္တိလို့တယ်အစွမ်းလို့တယ်ဒါလေးကိုပေါ်ပေါ်လေးကျွန်တော်တို့ကထမင်းသားရေတောက်လို့နည်းနည်းပါးပါးလောက်ပြီးတော့ကိုယ့်ကိုအဟုတ်ထင်မနေသေးနဲ့အောင်ဒါကိုလည်းသတိပြုရမှာဖြစ်ပါတယ်မြတ်စွာဘုရားရဲ့သင်ကြားပေးတဲ့နိစနစ်တွေမြတ်စွာဘုရားရဲ့မဟာကရုဏာတော်တွေကောင်းလွန်လို့ကျွန်တော်တို့လွယ်လွယ်ကူကူနဲ့အတိုင်းအတာတစ်ခုတည်းသိကွင်ရပြီနဲ့ကျွန်တော်တို့ကြိုးစားအားထုတ်မှုလိုနေပါသေးတယ်ဒီတန်ဖိုးကိုတိမှုအားနဲ့နေပါသေးရဲ့ဘလောက်တန်ဖိုးကြီးလဲဆိုတာနော်ဒါကြောင့်မလို့ရုပ်ပေါင်းနဲ့ရုပ်ပေါင်းကိုဖန်ဖန်ရှုနေရုပ်ကိုရုပ်လိုတိလိုက်လို့ရှင်ဘလောက်တန်ဖိုးကြီးလဲဆိုအရှိကိုအရှိတိုင်းသိတယ်ဆိုတာလွယ်လွယ်လေးတဲ့စကားလုံးကဒါပေမဲ့သူနောက်ကနောက်ကအတိတ်ပဲတွေကဘလောက်နဲ့နေတယ်ဘလောက်ကျယ်ဝင်းတယ်ဆိုတော့ကျွန်တော်တို့မခံမနိုင်သေးဘူးမတိုင်းတာနိုင်သေးပါဘူးဒါကြောင့်မလို့ဒီဟာအပိုင်းတွေကိုလေးလေးနက်နက်ကျွန်တော်တို့စိတ်ထဲမှာသုံးသပ်ဆုံးဖြတ်ပြီးတော့မြတ်စွာဘုရားတရားတွေကိုဒီဘဝမှာဒီလိုအချိန်ခါနဲ့ကြုံကြိုက်တဲ့အချိန်မှာကျွန်တော်တို့ယုံအားတွေလိုပါတယ်ဒါကြောင့်မလို့မြတ်စွာဘုရားတရားတွေကိုနားကြားတဲ့ကုသကံစေနာတို့ကြောင့်ဒီဘဝမှာပဲကိလေသာအပေါင်းကနေယုံထွက်နိုင်ပြီးတော့မေညာဖွဉ္ဏနိဗ္ဗာန်ကိုလေမြန်စောသွားမျက်မှောက်ပြုနိုင်ပါသည်လို့ဆုတောင်းရင်းနဲ့ဤကုန်းချုပ်ပါတယ်အာတုနာတုအာတုအာတုမြတ်ခင်ဗျာများကိုကြောပြပါတရားကျေးဇူးတင်ဘာတော်ဝပြပါတယ်တရားပွဲကိုဆုတောင်းမေတ္တာပို့အမျှဝင်နှားကြပါပါဤသို့ပြုရမြတ်ပုံရကြောင်းချမ်းမြေ့ဤကြီးအေးမေမီဒီစေတီထုတ်ချောက်လမ်းမောက်သေး
Yau ya walu tu tu bawa cina ya le duka bidan yang apa bukan ya tuhui ya apa esa minglagu mereka darain ya itu ini aku tuju demnya nyabagu niwa saya nyutahani uma sangce uzam naga yesa yu ชีดเมียลงซงบงตงเสร็จที่ผิดเมียวินิยาดุยาจะบาสิเป็นง่าเวดียาจุยตาดุขอสิโตกุโดญะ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 ยุโรมุจาโลตาดุตาดุตาดุกุโดญะญะญะ Yuro Mucha Bakuno Tadu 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 Kudo Nya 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 Yuro Mucha Bakuno Tadu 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 Oda Tadanan Siran Tegutu Oda Tadanan Siran Tegutu Oda Tadana Tiran Degasi Oda Miaswa Tadana Yawani Oda Miaswa Tadana Yawani Oda Miaswa Tadana Yawani Tadu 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 Yeah, give me a demarration. I do demarration over it.